ခင်ဗျားတို့သားပန်းနဲ့တုပ်လူလာပြရတာလူကြီးရှုံးနေဗျာဒါဟာလောကရန်တရားပါဗျာအကန်ကန်ရဲ့အချို့လို့လည်းပြောလို့ရပါတယ်ဘာကန်ကန်ကြီးကျိုးလေငါကန်လည်းမင်းကျိုးသွားမယ်ဟဲ့ကန်မင်းထိတ်ကြုံဘာလို့လဲအဲ့မှာပြည့်တဲ့မွေးလေးလဲစား